မင်္ဂလာပါရှင်။ DPP ရုပ်မြင့်သံကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးပါရမရှင်။စစ်တပ်အာဏာသိမ်းစကတည်းကဖမ်းဆီးခံရတဲ့စီးပွားရေးလုပ်ငန်းရှင်ဦးမဝိဟာဇွန်လ29ရက်ကပြန်လည်လွတ်မြောက်လာပြီးနေအိမ်ကိုပြန်လည်ရောက်ရှိလာပြီလို့သူ့ရဲ့လူမှုကွန်ရက်မှာရေးသားဖော်ပြထားပါတယ်။စေပိုင်ဖွံ့ဖြိုးမှုကုမ္ပဏီနဲ့မြန်မာ Developer Association MDA တို့ရဲ့ဥက္ကဋ္ဌဖြစ်တဲ့ဦးမဝိဟာအန်ဒီအစိုးရတာဝန်ရှိသူတွေနဲ့အထူးသဖြင့်ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းနဲ့နှိစက်တဲ့ဆက်ဆံရေးရှိတာကြောင့်စစ်တပ်အာဏာသိမ်းပြီးနောက်2022ခုနှစ်ဖေဖော်ဝါရီလ3ရက်ကနေအခု2023ခုနှစ်ဇွန်လ29ရက်ထိနှစ်နှစ်ခွဲလောက်ဖမ်းဆီးထိန်းသိမ်းခံထားရတာဖြစ်ပါတယ်။စီးပွားရေးလုပ်ငန်းရှင်ဦးမဝိကဒေါခင်ကြီးဖောင်ဒေးရှင်းအတွက်ငွေလှူဒန်းခဲ့တာကိုအကြောင်းပြုပြီးစစ်ကောင်စီကနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကိုအဂတိအမှုနှမှုနဲ့ဆွဆွဲကထောင်ဒဏ်တွေချမှတ်ခဲ့ပါတယ်။ဒီမှုနဲ့ပတ်သက်ပြီးတရားရုံးမှာတရားလိုပြသက်သေအဖြစ်ဦးမဝိတ်လာရောက်ထွက်ဆိုခဲ့ပြီးဒေါခင်ကြီးဖောင်ဒေးရှင်းကိုငွေကြေးလှူဒန်းခဲ့တာသာဖြစ်တယ်လို့ထွက်ဆိုခဲ့ပါတယ်ရှင်။မြန်မာနိုင်ငံမှာအာဏာသိမ်းနှစ်နှစ်ကျော်နေပါကြာစစ်ကောင်စီတပ်တွေရဲ့အကြမ်းဖက်ပစ်ခတ်တပ်ဖြတ်မှုတွေကြောင့်နိုင်ငံတော်အပြစ်မဲ့ကြဆုံးပြည်သူအယောက်3928ယောက်နဲ့ဖမ်းဆီးထိန်းသိမ်းခံရသူပေါင်း23644ယောက်ထိရှိလာခဲ့ပြီဖြစ်တယ်လို့နိုင်ငံရေးကျင်းသားများကူညီဆောက်ရှောက်ရေးသင်း AAPP ကထုတ်ပြန်ပါတယ်ဒီစည်းဟာပြီးခဲ့တဲ့2022ခုနှစ်ဖေဖော်ဝါရီလကနေ2023ခုနှစ်ဇွန်လ28ရက်နေ့ AAPP ကကောက်ယူမှတ်တမ်းပြုစုထားတာဖြစ်ပြီးအမှန်တကယ်ကြဆုံသူတွေဟာတိထက်ပိုနိုင်တယ်လို့ဖော်ပြပါဗျ။မြေဥတော်လိုင်းရဲ့ကာလအတွင်းဒီကနေ့ထိ19288ယောက်လက်ရှိချုပ်နှောင်ခံထားရဆဲဖြစ်ပြီးအဲ့ဒီအထက်က6612ယောက်ကတော့ထောင်ဒဏ်ချမှတ်ခံထားရပါဗျ။တော်လရင်နဲ့ဆက်ဆက်ပြီးသေတံချမှတ်ခံထားရကအချင်းနောင်တွေထိမ့်သိမ့်ခံရသူအရေအတွက်ကတော့115ယောက်ရှိနေပြီးမျက်ွယ်သေတံချမှတ်ခံထားရသူ42ယောက်အပါဝင်121ယောက်ကတော့မျက်ွယ်ပြစ်ဒဏ်ချမှတ်ခံထားရတာကြောင့်သေတံချမှတ်ခံထားရသူစုစုပေါင်း159ယောက်ရှိလာခဲ့ပြီးဖြစ်ပါတယ်လက်တလောချိန်ထိဖမ်းဆီးခံရပြီးပြန်လည်လွတ်မြောက်လာသူဥယျာဉ်ကတော့4356ယောက်ရှိခဲ့တယ်လို့ဆိုပါတယ်ရှင်အိန္ဒိယမြန်မာနယ်စပ်မီဇိုရန်ပြည်နယ်မှာကုလအေဂျင်စီတွေနဲ့နိုင်ငံတကာလူ့ခွင့်ရေးအဖွဲ့တွေကိုအိန္ဒိယအစိုးရကရုံးဖွဲ့ခွင့်ပေးပြီးစစ်ဘေးသင့်ပြည်သူတွေကိုအကူအညီပေးစေချင်တယ်လို့ချင်းရက်ဖက်အဖွဲ့တွေကတောင်းဆိုလိုက်ပါတယ်ချင်းစကိုင်းမကွေးဒေသ၃ခုမှာစုစုပေါင်းစစ်ဘေးသင့်ပြည်သူတသန်းဝန်းကျင်ရှိလာပြီးအိန္ဒိယနယ်စပ်ကိုစုပြုံရောက်ရှိသွားနိုင်တာကြောင့်အခုလိုတောင်းဆိုတာဖြစ်တယ်လို့ချင်း Association of Maryland တာဝန်ရှိသူကပြောပါတယ်ဒီသတင်းကိုသတင်းချန်တာပေးပို့ထားပါတယ်ရှင်ချင်းပြည်နယ်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်ကိုထွက်ပြေးခဲ့တဲ့ချင်းတိုင်းရင်းသား4000ကျော်မီနီဘူးနဲ့နယူးဒေလီကိုရောက်ရှိနေတာကတသောင်းဝန်းကျင်စုစုပေါင်းအိန္ဒိယနိုင်ငံကိုရောက်ရှိနေတဲ့စစ်ဘေးသင့်ချင်းတိုင်းရင်းသား5000ကျော်အထိရှိနေတယ်လို့ Chin Association of Maryland တာဝန်ရှိသူကပြောပါတယ်။ဇွန်လ29ရက်နေ့မှာ Chin Association of Maryland က၄ချိန်မြောက်သူတို့ရဲ့အစီရင်ခံစာကိုထုတ်ပြန်ခဲ့ပြီးအိန္ဒိယမြန်မာနယ်စပ်မီဇိုရန်ပြည်နယ်ကဒုက္ခသည်တွေကိုတွားရောက်တွေ့ဆုံတာကနေရရှိလာတဲ့အချက်လက်တွေကို American အစိုးရနဲ့ Democrat အဖွဲ့အစည်းတွေတည်အောင်ထုတ်ပြန်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။မီဇိုရန်ပြည်နယ်ဟာမူလကလေးကလူဦးရေတသန်းကျော်သာနေထိုင်တဲ့ဧရိယာချင်းတဲ့ပြည်နယ်ဖြစ်တာကြောင့်မြန်မာနိုင်ငံကဒုက္ခသည်တွေစုပြုံဝင်ရောက်လာရင်စားနပ်ရိက္ခာနဲ့နေထိုင်ရေးအခက်အခဲတွေကြုံတွေ့လာရနိုင်ပါတယ်။မီဇိုရန်ကိုတွားပြီးတော့ကျွန်တော်ဒုက္ခသည်တွေတွားတွေ့တယ်။အဲ့လိုပဲကျွန်တော်တို့အခုစာဆောင်ကိုကောင်းကောင်းလေးပြုစုပြီးတော့ရေးတယ်။ရေးပြီးတော့အခု US အစိုးရမှကူညီထောက်ပံ့ဖို့အဲ့လိုပဲကျွန်တော်စူးစမ်းပါတယ်။နောက်တစ်ခုဘယ်လိုကူညီရမလဲဆိုတာကျွန်တော်ပြောချင်တယ်နိုင်ငံတကာအဖွဲ့အစည်းတွေ UN agencies လို့ခေါ်တဲ့ North East India မှာအခုရှိနေတဲ့ UNICEF လို့မျိုးတွားပြီးတော့မီဇိုရမ်မှာနေစေချင်တယ်အဲ့ဒီလိုမီဇိုရမ်မှာတွားပြီးတော့သူတို့အလုပ်တွားလုပ်နေဆိုရင်ဒုက္ခတွေတဲ့အတွက်ထိထိရောက်ရောက်ကူညီနိုင်မယ် UN agencies ပဲဖြစ်ဖြစ်တခြားနိုင်ငံတကာ humanitarian organization ပဲဖြစ်ဖြစ်မီဇိုရမ်မှာတွားဖို့ဆိုရင်အိန္ဒိယကနေခွင့်ပြုဖို့လိုတယ်အခုထိသူတို့ကသွားလို့မရသေးဘူး။ Thailand မှာဆိုရင် UNHCR ရုံးကဘန်ကောက်မှာရှိတယ်။အခုနေဆတ်မဲဆောက်တို့မဲဟောင်ဆောတို့မှာလည်းသူတို့မှာရှိပါတယ်။အခု UNHCR ရုံးက New Delhi မှာရှိပါတယ်။ဒါပေမဲ့မီဇိုရမ်မှာမရှိဘူး။မင်းဒီပရမှာလည်းမရှိဘူး။အဲ့လိုပဲကျွန်တော်တို့တော့ရှိရှိချင်းတယ်။ချင်းပြည်နယ်ထဲမှာပိတ်မိကြရင်နေတဲ့စစ်ဘေးသင့်ပြည်သူ9000ကျော်၊စကိုင်းတိုင်းမှာစစ်ဘေးသင့်ပြည်သူ9000-6000ကျော်၊မကွေးတိုင်းမှာစစ်ဘေးသင့်ပြည်သူ2000နီးပါး
စုစုပေါင်းစစ်ပေးတဲ့ပြည်သူတန်းဝန်းကျင်ဟာစာဝန်နေကြက်တဲလာတဲ့နောက်ဆုံးအခြေအနေမှာအိန္ဒိယနိုင်ငံဘက်ကိုရွှေ့ပြောင်းသွားလာဖို့လာလာရှိနေတာပါကုလသမဂ္ဂလက်အောက်ခံအေဂျင်စီတွေနိုင်ငံတကာလူ့အခွင့်အရေးအဖွဲ့တွေနဲ့သူတို့ရဲ့ဝန်ထမ်းတွေဟာအိန္ဒိယဆိုရာရဲ့ခွင့်ပြုချက်မရရင်နေဆက်ထိစင်ပြီးရွှေ့ပြောင်းဒုက္ခသည်တွေကိုအကူအညီပေးဖို့ခက်ခဲနေဦးမှာဖြစ်ပါတယ်မ
ွင့်ရေးတွေပိုရလာနိုင်တယ်လို့ချင်းဖွဲ့စည်းတွေကပြောပါတယ်ကျွန်တော်တို့ချင်းပြည်နယ်ကတခြားလုံးမြန်မာနိုင်ငံတော့အစင်းရေးဆုံးပြည်နယ်ဖြစ်တဲ့ဒီစင်ရေးမွေးတွေကိုရ90ရာခိုင်နှုန်းအောက်ကျတဲ့ဒီပြည်နယ်ဖြစ်တယ်မြေပြားကနေစစ်စင်ရေးကြီးထိုးလာတယ်အဲ့ဒီမှာကျွန်တော်တို့တိုက်ပွဲတွေဖြစ်တဲ့အခါကျတော့အကိုကြီးအထောက်ပံ့နေဆိုတာကတပြည်လုံးလိုလိုဖြစ်နေလို့ရင်လမ်းပါစစ်တွေရကအမြဲတမ်းခက်သွားတယ်ပေါ့တော်နိုင်ဆုံးကျွန်တော်တို့ရှာချင်ပြီးတော့လုံဝမယ်အနေထားဖြစ်ပါတယ်နိုင်ငံတကာပေါင်းပို့သူကိုကြီးသူတွေစေတနာရှင်တွေလည်းအဲ့ဒါကိုသတိချပြီးတော့ပါကျွန်တော်တို့တက်ဆိုင်ရာစီကိုဒါလိုက်ဆက်တွေ့ပြီးတော့ပေါင်းပို့မှုတွေဖြစ်ချင်တယ်မင်းနဲ့အမြန်ပေါ့ချင်းတော်ကခုလေမဟုတ်ကစရွံနေပြီဆိုတော့အဲ့ဒီဒုက္ခရောက်နေတဲ့ပြည်သူတွေအတွက်တော့အမြဲတမ်းချက်ချင်းမှာပါပဲပေါ့အဲကြောင့်ကိုကလေးကနည်းနည်းဆက်ဆံလေးအရာဖြစ်ရှင်ပြနိုင်ဖို့ကကျွန်တော်တို့ကအမြဲတမ်းပါလူချင်းတဲ့စန္ဒဖြစ်ပါတယ်ချင်းပြည်နယ်ဒေသရင်းစီဒီအက်တွေကချင်းစကိုင်းမကွေးနေစပ်တိဆင်းပြီးချင်းတောင်ဘုံကိုစစ်ကောင်စီတပ်တွေတက်မလာနိုင်အောင်ကြိုးစားနေသလိုစစ်ကောင်စီကလည်းချင်းစကိုင်းနေစပ်ကလေးမျိုးနယ်ချင်းမကွေးနေစပ်ရောနယ်တွေမှာနေမြေထိန်းချုပ်ရေးအတွက်နေ့စဉ်ပြစ်ခတ်တိုက်ခိုက်တာတွေဇက်တိုက်ပြုလုပ်နေတယ်လို့ကလေးနယ်ကလိုကယ် PDF တယောက်ကပြောပါတယ်နေ့စဉ်ရက်ဆက်ပေါ့နေရောညနေပိုင်းရောညရောမပတ်ချက်နဲ့တုံထုနေတော့သူတို့အဲ့ဒီရွာတွေကကျတော့ဒီသလွန်အင်အားစုတွေသွားလာဝင်ထွက်လုရှားနေတဲ့နေရာတွေလို့သတ်မှတ်ပြီးတော့မှသူတို့တော့အဲ့လိုပဲထုတ်ရလို့ထင်တယ်ကျွန်တော်ထင်တယ်ကျန်တဲ့ပြမိန်ပေးထားတဲ့အနေထားမှာကျွန်တော်တို့ပြစ်ချင်ရရှောက်ပြနေတော့ပါသူတို့ကရဲ့အကူလည်းတော်တော်လေးကိုစိတ်လာတယ်ခွနေတိုင်းလို့လို့ကိုဖြစ်လာတယ်ပြောခုတော့အတန်နေကြနေရတာပေါ့နေတိုင်းလို့လို့ကိုကြားနေရတယ်ဆောင်းဝင်းကျဲအနီးနား6မိုင်9မိုင်လောက်ထိကိုရွာပေါင်း30ကျော်လောက်ရှိမြေပြဒီကမှရှိတဲ့ပြည်သူတွေအကုန်လုံးတော့ဒါတိုင်းကြတာဆိုရင်တော့ဒီနေ့နေ့ကြီးတိုင်းကြားရင်အစားပေါ့နော်တို့မှချက်တရားရင်နဲ့ပြီးတော့အကုန်လုံးရင်ဆိုင်နေရပေါ့မယိုင်းတစ်ထက်ကိုမယိုင်းလာရလို့ခံရတာပေါ့ကျွန်တော်တို့အိန္ဒိယမြန်မာနယ်စပ်စီဟာမိုင်ပေါင်း900ကျော်တထောင်နီးပါးရှိလျပြီးမြန်မာနိုင်ငံတွင်ဖြစ်ပွားနေတဲ့စစ်ရေးပြဿနာတွေကအိန္ဒိယနိုင်ငံရဲ့နယ်စပ်တည်ငြိမ်ရေးနဲ့လုံခြုံရေးပေါ်တက်ရောက်မှုတွေရှိနေတာပါ။အိန္ဒိယဝန်ကြီးချုပ်မိုဒီဟာဇွန်လ22ရက်နေ့ကနေ24ရက်နေ့အထိအမေရိကန်ပြည်ထောင်စုကိုချစ်ကြည်ခီတွားရောက်ခဲ့ပြီးအာရှဒေသတွင်စိန်ခေါ်မှုတွေအတွက်သမ္မတဂျိုးဘိုင်ဒန်နဲ့ဆွေးနွေးမှုတွေပြုလုပ်ခဲ့ပါတယ်။မြန်မာရေးနဲ့ပတ်သက်ပြီးစစ်ကောင်စီကမတရားဖမ်းဆီးထားသူအလုံးကိုပြန်လွှတ်ပေးဖို့သမ္မတဘိုင်DPP ရုံးမြင့်တန်ချားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်